မင်္ဂလာပါအဲဒီနေ့တော့ကျမတို့ပြည်သူစစ်သားဇနီးများပေါ့နော်ဒီစကားသံစီစဉ်အတွက်အထူးဧည့်သည်တော်အနေနဲ့ဆရာမကြီးမေမေဝင်းဘက်ကိုဖိတ်ခေါ်ထားပါတယ်ဆရာမကြီးမင်္ဂလာပါမင်္ဂလာပါရှင်ပြည်သူအများကြီးတင်ပါတယ်ကျမတို့ဖိတ်ခေါ်တာအခုလိုလာရောက်ပြီးတော့ဆရာမကြီးဒီဟိုလာဖြည့်ပြီးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဆရာမဟုတ်ပထမအဆုံးအနေနဲ့လေးဆရာမပေါ့နော်အခုလာရှိုးမှာပေါ့ဒီစစ်ကောင်စီအားဒီစစ်သားမိသားစုတွေဒီလက်နက်ချတဲ့အရှုံးပေးပြီးတော့စုတ်ပြေးလာတဲ့ဒီစစ်သားမိသားစုတွေကိုအဲလာရှိုးကရင်တရားစီရင်မှာတော့ဟိုထားထားတယ်ပေါ့နော်ထားထားတဲ့အခါကျတော့ဒီတော်လှန်ရေးတပ်ဖွဲ့တွေကအာဒီလိုတိုက်ပွဲထိတွေ့မှုတွေဖြစ်တဲ့အခါမှာအဲဒီမှာလူတွေရှိတာကိုတော်လှန်ရေးတပ်ဖွဲ့တွေကပစ်ပါတယ်ပေါ့နော်ဒီလိုမျိုးပေါ်သူတို့ကဝါရဖြန့်နေပေါ့နော်တကယ်တော့မဟုတ်ဘူးဒါသူတို့ရဲ့လူတွေကိုသူတို့ကအဲ့ဟိုစေးယုံမှာဟိုတကယ်တော့စေးယုံတို့ဟိုကကြောင်းတို့ဆိုတာပြစ်လို့မရဘူးပေါ့နော်ဆိုပြီးတော့တွတ်ထားထားပြီပေါ့ဆိုတော့အဲကျမတို့ပိုအခုဆွေးနွေးချင်တာပေါ့နော်ဒီစစ်သားမိသားစုတွေပေါ့အထူးသဖြင့်ဒီစစ်ဘိုလ်ရဲ့မျိုးသမီးတွေနဲ့ဒီမိသားစုတွေအားဆိုလို့ရှင်စစ်တပ်ထဲမှာအတင်းအကျပ်သူတို့ကလိုက်နေခိုင်းနေအဲကျမတို့တော့မှပဲဒီဟိုဘိုင်ဖို့စ်နဲ့နေခိုင်းနေပေါ့နော်အလုံးလုံးနေတာဆိုရင်လည်းအလုံးထွက်ပြီးလိုက်နေပါဆိုပြီးတော့ဘိုင်ဖို့စ်နဲ့နေခိုင်းနေပေါ့နော်ဆိုတော့ဒီဟာရီကိုဟိုအကျိုးတွေကြောင့်ညက်ဆက်ဆက်နေရပေါ့နော်ဆရာမကြီးဆိုတော့ဒီစစ်မြေပြင်မှာဘာကြောင့်ဒီစစ်သားမိသားစုတွေရောရှိနေရတာလဲပေါ့နော်ဒီຢာတွေကိုဆရာမကြီးဟိုဟိုမေးချင်လို့ပါဟုတ်ဟုတ်တယ်အဲ့လိုမျိုးပေါ့နော်ဟိုဒီဆေးရုံတွေကြောင်းတွေကိုသုံးနေဆိုတာကတော့တကယ်အာဟိုသုံးနေဆိုတာဒီ Geneva Convention နဲ့မကိုက်တဲ့ဥစ္စာပေါ့နော်ဒီအာဒီမသုံးသင့်တဲ့ဥစ္စာတွေပဲတကယ် professional စစ်တပ်ဆိုလို့ရှင်အဲ့ဒါလှုပ်လိုက်လှုပ်တာမရှိဘူးပေါ့နော်တကယ်မရှိတဲ့ဥစ္စာပဲနောက်တစ်ခုကျတော့အဲ့လိုလှုပ်လိုက်တဲ့အခါကျတော့သူတို့ဟိုဗာလဲပြည်သူလူထုရဲ့ you know အာဗာလဲခံစားမှုပိုပြင်းသွားပြန်ရောအဲ့ဒါတွေပေါ့ဒီဥစ္စာဟုတ်တယ်ဒီဥစ္စာမလှုပ်သင့်ဘူးဗာလုံးတယ်ဆိုတော့ဒီဥစ္စာ ethical နဲ့ human rights နဲ့အာဗာလဲတက်ဆက်နေတယ်ဒါပေမဲ့လည်း operationally လည်းအဲ့ဒီဥစ္စာကအန္တရာယ်ရှိတယ်ဒီဒီကိုအတွက်ဆိုတော့သူတို့လုပ်ဒီမှာအစရေးကပြောတာဘယ်လိုသူတို့လုပ်လို့လုပ်တာနေရမမှန်ဘူးသူတို့လုပ်နေလုပ်ဟန်နေကြည့်ကျမတို့ကဗျောင်းမြန်ပြန်လုပ်အဲ့ဒါမှပဲအောင်နေမှာသူတို့လုပ်တဲ့နီးဟန်နေရရှုံးနေနီးဟန်နေနောက်တစ်ခုကျတော့ဒီစစ်သားတွေရဲ့မိသားစုတွေကိုတမန်က force လုပ်ပြီးတော့ပေါ့နော်ဒီလိုမျိုးခွဲကြတာလေသူတို့ကဘာကြောင့်လဲဆိုတော့သူတို့ဒီစစ်တပ်ကိုပြည်သူလူထုနဲ့ခွဲစေခွဲခွဲချာချာသူတို့ထားခြင်းနေ right but ဘာလို့ဆိုသူတို့စစ်တပ်ကပြည်သူလူထုကိုညှင်းဆဲဖို့တုံနာတာတကယ်ပြည်သူလူထုကိုတကယ်ဟိုဗာလဲဟိုရဲ့ကာကွယ်ပေးဖို့လုပ်တာမဟုတ်ဘူးဆိုတော့အဲ့ဒါတိတိတာတာပဲဆိုတော့သူတို့အဲ့လိုမျိုးခုနစစ်စစ်ပြောဆိုပြီးအထဲဝင်သွားပြီးတော့ဒီ brain wash လုပ်ပြပေါ့နော် brain wash လုပ်ပြီးတော့ပြည်သူလူထုနဲ့ဝေးအောင်တမန်တကာလုပ်ထားတာအဲ့ဒီဥစ္စာတွေကလည်းမလုတ်တဲ့မလုတ်ထိုက်တဲ့ဥစ္စာပေါ့နော်တကယ်စစ်တပ်ဆိုတာအမြဲတမ်းပြည်သူနဲ့တသားတည်းဖြစ်နေရမှာအဲ့လိုမျိုးခွဲပြားတဲ့အခါကျတော့ဒီဟိုနိုင်ငံတော်အတွက်မကောင်းဘူးနောက်စစ်တပ်အတွက်လည်းမကောင်းဘူးအခုကျမတို့မျက်မြင်တွေ့နေရတယ်ဘာတွေဖြစ်နေလဲဆိုတာပေါ့နော်အဲ့ဒီဥစ္စာကတော့တကယ် professional ကြတဲ့စစ်တပ်ရဲ့လုံနီလုံဟန်နေမဟုတ်ဘူးရလို့ပြောလို့ရဟုတ်ဟုတ်ဆရာမကြီးဟုတ်တယ်ဆရာမကြီးသူတို့ကလေဒီလိုမျိုးပေါ့ခုနဆရာမကြီးပြောတဲ့ဟိုခွဲခြားပြည်သူနဲ့ခွဲခြားထားရဆိုအဲကျမတို့ဒီ2021ညဦးတော်လည်ရေးဒီအာနာစတိန်တော့ဆိုရင်ဒီရက်ပြည်သူတွေရှိတဲ့နေရာတွေကိုသူတို့ကအနိုင်ကျင့်တယ်ပေါ့နော်ဒါပေမဲ့စစ်တပ်ဝင်တွေမှာသူတို့ကဒီစစ်ဗိုလ်မိမာတွေစစ်သားမိမာတွေမိသားစုတွေကိုစုထားတဲ့အခါကျတော့သူတို့ကဒီအနိုင်ကျင့်မှုတွေကိုလက်တွေ့မခံစားရအောင်ဒါပေမဲ့ပြည်သူတွေကအပြင်မှာခံစားရတယ်ဆိုတော့ဒီလိုခွဲခြားထားတော့သူတို့ကမသိကြဘူးပေါ့နော်အဲဆိုတဲ့အခါကျတော့အခုဒီခြေရစမျက်နာပြင်နေမှာလေဒီအဖွဲ့တွေကိုတကယ်တော့ဟိုသမီးတို့ဒီဟိုဗမော်တိုက်ပွဲတုန်းကအာလောပုံတိုက်ပွဲတုန်းကဆိုရင်စစ်ဗိုလ်မိမာတွေကလက်လေးလက်မှတ်တွေဖြတ်ပြီးအရန်ပြန်ညင်ကြတာသူတို့ရဲ့မိသားစုတွေကလည်းစိတ်ပူတယ်စိတ်ပူတော့ခေါ်ကြတယ်ဒါပေမဲ့အထက်လူကြီးအမျိုးသမီးတွေကမပြန်ခိုင်းအရာရှိအကြီးကြီးတွေကတော်တွေကမပြန်ခိုင်းနေပေါ့နော်အဲစစ်တပ်ဒီသူတို့တက်မကြရေးအတွက်ဒီမျိုးသမီးတွေကကာကွယ်ပေးရမယ်ဆိုပြီးတော့အဲအဲ့လိုထပ်ပြီးတော့ brain wash လုပ်ပြန်အောင်ပေါ့နော်ဆိုတဲ့အခါကျတော့လာရှိုးဒီစစ်မျက်နှာပြင်ဖြစ်တဲ့အခါမှာလဲဒီမျိုးသမီးတွေကဒီတိုင်းကာကွယ်ရလို့အဲရှည်တဲ့စစ်မျက်နှာပြင်မှာသူတို့ကြံ့နေခဲ့ရတယ်လို့ကျွန်တော်တော့ထင်တယ်ပေါ့နော်ဆိုတော့ဟိုပေါ့နော်အဲဒီ international မှာဆိုရင်ဆရာမကြီးပေါ့စစ်တပ်ထဲကိုအဲ့လို by force နဲ့ဟိုဘယ်သူမှတော့မနေခိုင်းလောက်ဘူးထင်တယ်နော်
မနေ့ခိုင်းတဲ့အပြင်ပေါ့နော်တကယ်လို့စစ်ဖြစ်လာလို့တကယ်အန်ဒီရရှိတော့မယ်ဆိုလို့ရှိရင်ပထမဆုံးသူတို့က evacuate လုပ်တာသူတို့ family တွေကိုနော်သူတို့မမိသားစုကိုပထမဆုံးသူတို့အန်ဒီရကင်းအောင်လုပ်တာဒီလူတွေကမိသားစုကိုတမင်တကာအန်ဒီရထဲမှာတမင်တကာထည့်ထားတာဆိုတော့သူတို့ဒီမိသားစုတော့ပြန်စဉ်းစားဖို့လိုအပ်တယ်ဇနီးတွေတွေကနော်ငါတို့တန်ဖိုးမထားဘူးငါတို့လူတစားဒကန်စာသုံးမလားပြတော့ငါတို့ဟိုနေတမင်ကဒီအန်ဒီရရှိတဲ့နေရာမှာတမင်တကာကိုထားရတယ်နောက်ပြီးတော့မတရားအာရမပတ်စံမပေးဘဲနဲ့လကမပေးဘဲနဲ့ဒီဒီသူတို့ရဲ့ labor ပေါ့နော်သူတို့ရဲ့အင်အားကိုယူတာ right so ကျမတို့ဆိုလို့ရှိရင်ပထမဆုံးဖြစ်မှဆိုဟိုဟိုနေကျမတို့စစ်တပ်ဆိုရင်ဒီလိုမျိုးတကယ်လို့အန်ဒီရဖြစ်လာပြီဆိုကျမတို့လူမျိုးလုပ်တယ်ဆိုဆိုပါတော့ကျမကိုနိုင်ပါဝင်လာတာပေါ့နော်ကျမတို့ရဲ့ forces ကဂျပန်မှာရှိတယ်เนาะကိုရီးယားမှာရှိတယ်အဲ့ဒီမှာဆိုလို့ရှိရင်ကျမတို့မိသားစုတွေကသွားနေကြတယ်เนาะအဲ့ဒီမှာ force ဒါပေမဲ့ကျမတို့မှာ evacuation plan ရှိတယ်တခုခု North Korea နဲ့ South Korea နဲ့စစ်ဖြစ်လာပြီဆိုရင်ကျမတို့မှာဒီဥစ္စာတွေဘယ်လိုပထမဆုံးဘယ်လို evacuate လုပ်ရမလဲဘယ်လိုမျိုးသူတို့ကိုဆွဲထုတ်ရမလဲဆိုတော့ကျမကိုနိုင်ကဒီ plan ထဲမှာဆွဲတဲ့အထက်မှာပါလာတယ်ခွေးပါသူတို့မှာရှိတဲ့ခွေးပါကျမတို့ခွေးအတွက်တောင်မှစဉ်းစားတယ်ဒီခွေးတွေကိုသူတို့မှာရှိနေတဲ့ခွေးတွေကိုဘယ်လိုဘယ်နေရာတင်ပြီးတော့ဘယ်လိုများ quarantine လုပ်ပြီးတော့ဘယ်ကိုပြောင်းမလဲဆိုတာကျမတို့အားလုံးစဉ်းစားတယ်ဒါကတကယ်ကိုမိသားစုကိုကျုပ်တက်ရဲ့မိသားစုတွေကိုတန်ဖိုးထားပြီးတော့အကျင်နာတဲ့လုပ်နည်းလုပ်ဟန်ဘာသူတို့လုပ်တဲ့အခါတမင်တကာကို force လုပ်တာလူတွေက bay and ရဲ့ကင်းအောင်လုပ်ချင်တဲ့ဥစားကိုသူတို့ကတမင်တကာ force ပြီးတော့မတားရတဲ့ဆိုတာတကယ်ရုပ်မာရင်လို့ပြောလို့ထင်တာပေါ့နော်အဲ့ဒီဥစားကြီးစစ်တပ်ကအမျိုးသမီးတွေကလည်းပြီးဖို့လိုအပ်တယ်သူတို့ကဒီဥစားသူတို့ကိုမကျင်တာလို့သူတို့ကိုတံပိုးမထားလို့တမင်တကာအဲ့လိုမျိုးဒဇာကန်ကျေးဇူးပါဒဇာကန်လိုမျိုးထားတာဟုတ်တယ်နော်ဆိုတော့အဲ့မှာသူတို့အနေနဲ့ပြန်ပြီးစဉ်းစားဖို့လိုအပ်လာပြီသူတို့ပြင်စင်းစားဖို့လာကျမတို့တော်တော်များများတွေ့တာတော့ဒီဟိုနေဒီ CDM လောက်လာတဲ့ဘူကြီးတွေအထက်ကလူတွေအများသောအမြင်သူတို့အမျိုးသမီးကပြောတာသူတို့အမျိုးသမီးကပြောတယ်ဒီမှာမလုပ်ကြနဲ့တော့ဆိုထွက်လာတာဆိုသူတို့မှအများကြီးဟိုဗာလဲဒါ influence ပါဘလို့ခေါ်မလဲရှိတယ်ဆိုတော့လေအခုအချိန်မှာဆိုပူတော်မှအရေးကြီးလာပြီသူတို့ရဲ့အမျိုးသားနဲ့အတူတကွာပေါ့နော်ဒီအခုထွက်လာမယ်ဆိုရင်ဘာလို့ဆိုတော့မိသားစုအနေနဲ့ဟိုကျမတို့ဆိုလို့ရှိရင်တခါလေကြာလို့ရှိရင်ဟိုစုစုတွေပို့ပြီးတော့ဒီခေါ်တာရမှာပါသူတို့လာပြောတာသူတို့ရဲ့အမျိုးသားကြာသွားပြီဆိုတာသူတို့တရင်ထဲမှာတွေးလိုက်တယ်နော်ဒါပေမဲ့သူတို့စစ်တပ်ကလာမပြောဘူးမပြောတဲ့အခါကျတော့သူတို့ခမရပေါ့နော်ကျမတို့စီလာပြီးတော့ဩကျွန်တော်တို့ကျမတို့ပေါ့နော်ဟိုခလေးတွေအတွက်အဖေရဲ့တခုခုလေးပေါ့နော်အမှတ်တရလေးလိုချင်တယ်ဆိုလာပြောတယ်လာပြောတဲ့အခါမှာပြီးတော့ကျမတို့ပြောပြီးတော့ပေးမယ်ဆိုတဲ့အခါသူကမယူရဲဘူးစစ်တပ်ကတခါတည်းသူတို့မဲမှာကြောက်လို့ဆိုပြီးတော့ဆိုသူတို့မှာဆိုသူတို့ရဲ့ယောက်ျားတည်ဆုံးသွားတဲ့ဥစ္စာကိုလည်းသူတို့ဟိုနေဟိုဗာလဲဂုံပြူလို့လည်းမရဘူးအဲဂုံပြူတာမျိုးဆိုတော့ရှစ်တောင်ရှစ်နေရသေးတယ်နော်တကယ်လဲပြန်လဲမရဘူးနောက်ပြီးတော့စစ်တပ်ကကိုရဲ့ခင်မုန်းကဒီမှာအသက်ပေးဆက်ပြီးတော့လှုပ်လိုက်တဲ့ဥစ္စာကိုလည်းစစ်တပ်ကအဲ့ဒါကိုပြောလို့ရှိရင်အရာကိုကပြန်ပြီးတော့စမ်းနေတယ်ကိုကပြန်ပြီးတော့အဖိကန်နေရအောင်မယ်ဆိုရဆိုဆိုအားလုံးကရှုံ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 မယ်စုပ်လဲဆိုစားလဲညာအဲ့ဒီမျိုးဖြစ်သွားတယ်အဲ့ဒါဘာကြောင့်လဲဆိုတော့စစ်တပ်ကအပေါ်ကလူတွေကသူတို့ကိုလုံးဝတန်ဖိုးမထားဘူးဆိုတဲ့ဥစ္စာတက်တည်ပဲဆိုတန်ဖိုးမထားတဲ့လူတွေကိုဘာလို့ကာကွယ်ပေးနိုင်မလဲဘာလို့အသက်ပေးပြီးတော့လုတ်ပြီးမှာတော့ကောက်ကွယ်ပြီးမှာလားဆို you know အခုအချိန်မှာလည်းသူတို့ရှုံးနေတာခွေးပြေးဝက်ပြေးပြေးနေရတယ် right ဆိုတော့အခုအချိန်မှာမှဝင်ရင်ဒီဘက်မပြောင်းလို့ရှင်သူတို့အတွက်နောက်ဆုံးနောက်ကြပါပဲအသက်ပေးသွားပြီးစင်သွားပြီဟုတ်တယ်ဆရာမကြီးဟိုသူတို့ဟို2021ဒီကိစ္စတွေဖြစ်ကနေရပေါ့နော်ဒီ advocate လုပ်နေတယ်ဘက်ကူးပြောင်းမှာဆိုဒီရာတွေကိုကြိုမြင်လို့ပေါ့နော်အစပိုင်းတော့ကတော့ဒီဘိုးချုပ်တွေရဲ့ဒီဟိုဟာကဘိုးချုပ်ကတော်တွေက AC ပဲသူတို့ယောက်ျားတွေကိုမထီဘူးအောက်ကဟိုအရင်မရှိတဲ့အပွင့်မရှိတဲ့ဒီအောက်ခြေစစ်သားလေးကြီးပဲဟိုအသက်ပေးရဆိုတော့သူတို့ကိုမထီသေးဘူးဒါပေမဲ့ after 3 years သူတို့ကထီနေသူတို့ကထီလာထီနေပြီဆိုတဲ့အခါကျတော့ဒီဘိုးချုပ်ဒီကတော်တွေကဆံမကြီးရဲ့တကယ်တော့
သူတို့ကဟိုဘယ်လိုပြောမျောမြင်မရှိတာပေါ့မျောမြင်မရှိတာဆိုတော့သူတို့မှာဒီမှာစီးစိန်ရတော့အပြည့်ရပြီးသွားပြီဘက်ကူးပြောင်းလိုက်တယ်ဆိုလို့ရှင်အခုချိန်သူတို့ရဲ့လင်ယောက်ကြောင်လည်းဆုံးရှုံးမှာမဟုတ်ဘူးပေါ့နော်ဆိုတော့ဒီနေ့ဆိုရင်ဟိုလာရှိုးကလာရှိုးမှာစစ်ဗိုလ်ချုပ်တွေဖမ်းမိရေပေါ့နော်ဆိုတော့ဒီလိုမျိုးတွေတိုင်းမိုးတွေပါဖမ်းခံနေရပြီပေါ့နော်ဆွဲခါကြသူတို့တွေရဲ့ချိန်ချောက်မှုကသူတို့တွေထိအဆင့်ထိရောက်လာပြီပေါ့နော်ဆိုတော့သူတို့ရဲ့အမျိုးသမီးတွေသူတို့ level အမျိုးသမီးတွေကိုလည်းဟိုဆီယမ်မိုင်းအနေနဲ့ပေါ့နော်ဒီ American စစ်တပ်မှာဆိုရင်ဟိုသူတို့ level တွေဆိုလို့ရှင်ဘလို့ဂုံတီရှိရှိနေရတယ်ပြီသူကဘလို့ချစ်တယ်ပေါ့နော်အဲအဲ့ဒါလေးကိုနောက်ဆုံးအနေနဲ့လေးဆီယမ်မိုင်းဒီ highlight လေးလုပ်ပြပေးပါအောင်ရှင်ဟုတ်အော်နေမှာတော့ US military မှာတော့အဲဂရော်တွေကသူတို့ရဲ့ခင်မွန်းရဲ့အပွင့်နေဟိုနေအချောင်းနေဝတ်လို့မရဘူးသူတို့ဘာသူတို့တာမန်လူသားပဲသူတို့ရဲ့ခင်မွန်းနေရတော့အာ you know သူတို့ rank နဲ့ပတ်သက်ပြီးတော့ဂုံရှိတာပေါ့နော်ဂုံရှိတာသူတို့ဂုံယူလို့ရပါတယ်ဒါပေမဲ့သူတို့ကိုယ်နိုင်ကဘာမှအဲ့လိုမျိုးမရှိတတ်ဘူးအဲ့လိုမျိုးမရှိတတ်ဘူးဆိုတော့ဒါပေမဲ့ကိုယ့်ယောက်ျားတစ်ခုခုဗာလဲဟိုအသက်ပေးပြီးတော့ဟိုဗာလဲဟိုဒီအသက်ပေးပြီးတော့ဒီနိုင်ငံတော်ကာကွယ်ရေးအတွက်ကြာဆုံးသွားမယ်ဆိုလို့ရှိလို့ရှင်သူတို့ gold star families လို့ခေါ်တယ်gold star family so လို့ရှင်သူတို့မှာအများကြီးအခွင့်အရေးတွေအများကြီးရှိတယ်အာဟိုဗာလဲ you know အာမခံအသက်အာမတွေအများကြီးရတယ်သူတို့ကလေးတွေအတွက်ကိုဟိုဗာလဲ education ပေါ့နော်သူတို့ကလေးတွေတက္ကသိုလ်သွားဖို့အထီကို scholarship တွေထားတာပြီးတယ်အဲ့လိုမျိုးပေါ့အဲ့လိုမျိုးတော့ရှိတယ်ဒါပေမဲ့သူတို့ကအဲ့ဒီဥစ္စာကသူတို့ဘိုချုပ်ရဲ့မိန်းမတွေမကဒီအားလုံးဒါကစစ်တီတော့အများရဲ့အာဟိုနေအမျိုးသမီးတွေရဲ့မိသားစုတွေရဲ့ခံစားချက်ရဲဘော်လေဘိုးချုပ်နဲ့အတူတူပဲသူတို့ခံစားချက်ခံစားခွင့်ခွင့်အဲခံစားချက် level လည်းအတူတူပဲဒါသူတို့ဗါလဲစစ်တီတော်တယောက်နိုင်ငံတော်အတွက်အသက်ပေးသွားတဲ့ဥစ္စာဆိုပြီးတော့သူတို့မှာဒီဥစ္စာတွေဒီ program တွေရှိတယ်ဟုတ်ဟုတ်ဆိုလို့ရှိရင်တော့ဒါမြန်မာစစ်တပ်ကဗိုလ်ချုပ်တွေဆိုရင်အခုဟိုတမျိုးဓာတ်ပုံမှာမြင်ရတာနဲ့နေဟိုဟာကိုထက်မြက်ကပြောတယ်သူတို့ကလည်းသဘင်ကိုတစ်ဘက်တစ်ခါညှက်ရတယ်တဲ့အခုတော့သဘင်ဆန့်အရှည်ကြီးနေတယ်လေဆိုတော့ဒါစစ်ပန်းနေတဲ့ပုံပေါ်နေတာပေါ့နော်ဆိုတော့ဒီအမျိုးသမီးတွေကဒီဗိုလ်ချုပ်ကတော်ရီရောအောက်ခြေရာကတော်ရီရောပေါ့နော်ဟိုဘယ်လိုပြောရမလဲအာသူတို့လင်ယောက်ျားကိုဒီလိုမီဒီယာမှာစစ်တုံးပန်းအဖြစ်နေမြင်ရတာရောသူတို့ပြောပါမလားအဲနောက်ပြီးရင်အသက်တည်ဆုံးသွားရင်ရောခုနကသူများနိုင်ငံအားဆိုရင်ဂုံပြူဖို့အတွက်ဟို program တွေရှိရပေါ့နော်ဆိုတော့သူတို့ဆိုလို့ရှိရင်ဒါကျန်ခဲ့တဲ့ပစ္စည်းတိတိလေးတောင်တွားယူလို့မရဘူးပေါ့နော်နောက်ဆုံးပိတ်ဒီအမျိုးရီတင်ငန်းညီနောင်မှာဟိုဟာ356တို့395တို့အိတ်တရင်ကလူတွေဆိုရင်ဘုံကျေးပြီးဖြက်စီးထားခဲ့အဲစစ်တပ်ကဘာဖြစ်လို့လဲဆိုသူတို့ရဲ့ဒီဟိုဘယ်လိုပြောရမလဲအရေးကြီးတာတွေကိုတော်လိုင်းရေးဘတ်တော်သားတွေရမှာစိုးလို့ဆိုပြီးဘုံကျဲဖြက်စီးရတကယ်လို့အများဟိုသူတို့ကဟိုတခြားစစ်တပ်ကလို့ကောင်းမွန်ခစားခွင့် benefits တွေမပေးတဲ့အပြင်ကိုဘုံကျဲပြီးတော့အပြက်ရှင်းတာပေါ့နော်ဆိုတော့ဟိုသရွေသူများအခုဆိုရင်ပြည်သူတွေအကုန်လုံးကလည်းဒါသူတို့ဖမ်းမိတအားပျော်ကြတယ်ဆိုတော့အဲလူတယောက်ပေါ်ကမှဟိုဂုံတိတ်ခါအရေးကြီးဆုံးပဲပေါ့နော်ဆိုတော့သူတို့မှာဂုံတိတ်ခါလည်းမရှိဘူးကိုမိသားစုဝင်ဖြစ်တဲ့အရေးကြီးဆုံးတော့ကိုယ့်ရဲ့လင်ယောက်ကြောက်လဲဆုံးရှုံးရမယ်ဆိုတော့ဒီຢາတွေကိုသူတို့အဲဆင်ခြင်တက်မီဆိုတဲ့အကြောင်းပေါ့နော်ကျွန်တော်တို့အနေနဲ့လဲဟိုဘယ်လိုပြောရမလဲ highlight လုပ်ချင်တယ်ပေါ့နော်ဒီကနေ့မှာဆိုအဲ့ဒါအနေနဲ့ပတ်သက်ပြီးတော့ပေါ့နော်ကြဆုံးသွားတဲ့တယောက်ပေါ့နော်ကျွန်တော်စီမှာအဲဟိုဒီ group တစ်ခုရှိတယ်အဲ့ဒီက forensic anthropologist တွေနဲ့ဘာလဲလူ900ကျော်လောက်ပေါ့နော်ဒီ unit တစ်ခုပါဒီကြဆုံးသွားတဲ့ရဲဘော်တွေရဲစစ်သားတွေဆိုပါတော့ဗီယက်နမ်မှာကြသွားတယ်ဒီနေ့အထိသူတို့အယိုးကိုလိုက်ရှာတယ်လိုက်ရှာပြီးတော့ပြန်ယူလာတယ်ပြန်ယူလာပြီးတော့သူတို့ honor နဲ့တခါတည်းဗာလဲတခါတည်းဟိုဗာလဲ viewer တွေနဲ့ချီးမြှင့်ပြီးတော့ the family သူတို့ရဲ့မိသားစုပြန်ပေးပေးတယ်တချို့ဆိုအဖွားကြီးတွေဖြစ်နေပြီတချို့ဆိုအဖွားကြီးဖြစ်နေပြီအဲ့တခုကျွန်မပြောမယ်အဲ့ဒီအဖွားကြီးကပေါ့နော်သူ့အမျိုးသားကသူတို့ဗာလဲဗီယက်နမ်စစ်ထွက်တော့မယ်အဲ့ဒီအချိန်မှာသူဟိုနေလိုက်ယူလာလက်ထပ်လိုက်တယ်လက်ထပ်ပြီးတော့အဲ့ဒီကသူက pilot ကကြာသွားတယ်ဗီယက်နမ်စစ်မှာ so သူအဲ့ဒီဥစ္စာသူသားသူကကိုဝင်တဲ့ကြံနေတယ်ဒါလေးနဲ့ပေါ့နော်အဲ့ဒီဟိုနေသူကသူ့ရဲ့အမျိုးသားကြာသွားတယ်ဆိုတော့လုံးဝကိုမခံမယုံကြည်ဆိုတော့ဒီနေ့ကျမရဲ့အမျိုးသားအဲ့ဒီ group နဲ့သူက scientist လာရှာပြီးတော့ဒီပြန်ယူလာတယ်ပြန်ယူလာပြီးတော့အဖွားကြီးကို
ဟိုသွားပြောတယ်ဒီဖွားရအခုချိန်မှာဆိုအသက်80ရှိတာပြီသူအော်သူအရန်ဝမ်းသာတယ်ဆိုတော့သူ့သားကိုပြောတယ်အာဒီအယိုးလာယူပါဘောနော်သူ့အဖေရဲ့အယိုးလာယူပါဆိုသူ့သားအာအာသူ့အမေနဲ့သူ့သားနဲ့ပြောလိုက်တယ်ဆိုလာယူပါလို့ပြောလိုက်အဲ့ဒီမှာနောက်တပတ်လောက်လဲကြာသူရသားဒီဒီဟဝိုင်ကိုရောက်လာတဲ့ဒီဒီအယိုးရှိတဲ့နေရာဆိုအမေဘယ်ကဝါပြီလဲဆိုအမေမပါဘူးလားဆိုကျွန်တော်အမေဆုံးသွားရေ။ဩဒီတည်င်းရပြီတာနဲ့နောက်နေ့သူဆုံးသွားတယ်။သူကအဲ့ဒီတည်င်းကိုစောင့်နေတာမသိနိုင်ဘူးသူ့ယောက်ျားကိုသူမျှော်နေတာ right အဲ့ဒါကြောင့်မလို့လဲကျမတို့မှာဒီတစ်ဖွဲ့ရနှစ်ပေါင်းများစွာရှိရှာပေးတယ်မရှိသည့်တောင်မှလည်းရှိနေတဲ့ကြံနေတဲ့သူတို့မျိုးဆက်တွေကိုကျမတို့ present လုပ်ပြီးဘာလို့ဆိုကျမတို့ရဲ့ဒါကျမတို့ရဲ့အာစစ်သားတွေအတွက်ကိုနိုင်ငံတော်အနေနဲ့ဂုံပြူတာတံပိုးထားပြီးတော့ဂုံပြူတာပေါ့နော်မရရတဲ့နီးနဲ့တနေရာမှာကြာသွားလို့ရှိရင်သူတို့ family ကိုပြန်ပြီးတော့ return လုပ်မယ်ဆိုတော့ကျမတို့ promise ရှိတယ်အဲ့ဒီဥစ္စာအတွက်ကိုကျမတို့ဟိုဗာလဲ200 300 million dollars a year budget ချပြီးတော့လုပ်တာတကဘာလုံးကျမတို့ကစစ်တိုက်ရင်တကဘာလုံးတိုက်ရတယ်မဟုတ်လားဆိုတော့အခုဆိုလို့ရှိရင်ဟို World War 2မှာတော့ဟိုမြန်မာနိုင်ငံမှာအပေါ်မှာလေကြာသွားတဲ့ဥစ္စာတွေလည်းသူတို့ပြန်ရှာတာတွေရှိတယ်ဗီယက်နမ်မှာလည်းရှိတယ်နောက်ပြီးတော့ဟိုနေ့မှာကျွန်းနေမှာပေါ့တဲရဝါတို့ဘာတို့မှာလိုက်ရှာနေရရှိယူရပ်မှာလည်းလိုက်ရှာနေတုံးပဲဟိုဟိုတိုက်ပွဲဖြစ်တဲ့အခါတခါလေကြာလို့ရှိရင်ဗင်နားမှာသူတခါလေကြာသွားတဲ့နေရာမှာပဲမကောက်လိုက်ရဘူးလေတိုက်ပွဲဖြစ်နေဒါပေမဲ့အဲ့ဒါကိုပြန်ပြီးတော့စုံစမ်းတယ်ပြန်ပြီးတော့လိုက်ရှာတယ်ပြန်ပြီးလို့ရှင်တွေ့လို့ရှင်ပြန်ပြီးတော့ပြန်လာသူတို့ဆိုလို့ပြန်လာတခါလေးကျရင်ပြန်ရောက်လို့ရှင်တကူလုံးမရှိတော့ဘူးဟိုဘာလဲလေမြန်နဲ့ပြတ်တဲ့ဆိုလို့ဆိုရင်အသေးလေးတွေပဲကျန်တော့တယ် right အဲ့ဒီဥစ္စာကိုသူကအစစ်အစဆိုအပေါ်ကနေပဲ uniform နဲ့အပေါ်လေးယောက်လို့နောက်ပြီးတော့အဲ့ဒီအချိန်မှလည်းသူရနိုင်တဲ့ဟိုနင်းနေ pension နေသူရနိုင်တဲ့သူ promotion ရနိုင်တဲ့ဥစ္စာတွေအားလုံးနောက်ဆုံးအချီကိုသူတို့ထည့်တာပြီးတယ်ဆိုပါတော့ကြာသွားတော့က major right အခုချိန်ဆိုလို့ရှိရင် colonel ဖြစ်တော့မယ်အဲ့ဒီ colonel တစိတ်တက်ထားပြီးတော့တခါရဲ့အားလုံးလုပ်ပြီးတော့ family ကိုအဲ့ဒီမှာဆို view ဟာနဲ့ flag နဲ့အသေးအချာစနစ်တကျပေါ့နော်ဟိုနင်းပေးတယ်နောက်ပြီးတော့ပြီးလို့ရှိရင်နောက်ဆုံးကြတော့အဲ့ account ပေါ်မှာတင်ထားတဲ့အာဗာလဲအလန့်ကိုနော်ဟိုအသေးချာလေးထုတ်ပို့ပြီးတော့that the family member ကျမတို့ပေးရတယ်ဆိုအဲ့ဒါပေးတဲ့အခါမှာကျမလည်းလုပ်ဘူးတဲ့ so thank you for his you know for his sacrifice ဆိုပြီးပြောတယ်ကျေးဇူးတင်တဲ့အကြောင်းနော်ဘလောက်ပြည်သူပြည်သားတွေအနေနဲ့ကျေးဇူးတင်တဲ့အကြောင်းပြောပြီးတော့ဒီ flag လေးကိုဒီအလံလေးကိုထုတ်လေးကိုအမိသားတွေပေးတယ်ဆိုဘာကြတန်ဖိုးထားတာပေါ့နော်ဒါစစ်သားတိုင်းအဒီဥစ္စာဘိုလ်ချုပ်မှရတာမဟုတ်ဘူးဘိုလ်ကြီးမှရတာမဟုတ် private ကနေပြီးတော့အပေါ်အထိအားလုံးကိုဒီအတိုင်းပဲလုပ်တယ်ဒီတိုင်းပဲလုပ်သေးတယ်အဲ့ဒါဆိုတံမိုးထောင်းမှုကြီးကတော့ရန်ကွာเนาะမြန်မာစစ်တပ်မှာတော့အဲမနေ့မနေ့ကတွေ့လိုက်တာဒီစစ်သားတယောက်ဆုံးနေရောဟိုဒီလိုလဲကြနေတဲ့ခန္ဓာကိုယ်တည်ဆုံးသွားတဲ့ခန္ဓာကိုယ်ခွေးရဆားနေရပေါ့เนาะဟိုတစ်ခါလေကြာရင်တော်လင်းကြီးတပ်ဖွဲ့တွေကသူတို့စုပြီးတော့ဟိုတကြိုပြရတာမျိုးကြီးပါရှိရေပေါ့เนาะဆိုစစ်တပ်ကအလောင်းတော်လာပြန်မကောက်တော့ဘူးပေါ့เนาะဆိုတော့ဟိုတံမိုးထောင်းမှုကြီးကတော့တော်တော်ကြီးကွာဟာနေရပေါ့เนาะဆရာမကြီးပြောမှရန်ဟိုလေသူတို့အဲ့ဒါရန်တိစေချင်တယ်ဆရာမကြီးသူတို့လာလေဖို့ကောင်းတယ်အဲ့ဒီမှာအဲ့ဒီမှာဆိုလို့ရှိရင်သူတို့မှာအမျိုးတွေအယိုးတွေနဲ့ပတ်သက်ပြီးတော့သူတို့ဒီမှာ live ပြောစုံစမ်းပြီးဘယ်သူ့ကိုပြန်ပေးရမလဲပေါ့နော် live စုံစမ်းတာတွေရှိတယ်ကျမရဲ့အဲ့ဒါဟဝိုင်ယီမှာဒီနေ့လာလို့ရှိရင်သွားပြပေးမယ်စူးစူးခေါ်ပေးမယ်ဟုတ်ဟုတ်ဆရာမကြီးအဲ့ဒါဆိုရင်တော့သူတို့လေဒီအကြောင်းတွေကိုလေဟိုတမျိုးဒီများများရောက်ရှိအောင်လို့လွှင့်မယ်ဘာကြောင့်လဲဆိုတော့သူတို့သိစေချင်တယ်သူတို့တံမိုးမထားဘူးဆိုတာကိုလုံးဝမသိတော့အသက်ပေးပြီးတော့ကာကွယ်နေရပေါ့နော်ဆိုတော့တချို့တွေလည်းသိတော့သိနေရဲ့ဒါပေမဲ့မယုံထွက်နိုင်ပေါ့နော်ဆိုတော့ဒီလိုမယုံထွက်နိုင်တဲ့လူတွေလည်းဒီသတင်းစကားတွေကိုကျမတို့ကြားစေချင်တယ်ဒါမှသာသူတို့ဆုံးဖြတ်ပြီးတော့ပြည်သူ့ဘက်ကိုယက်တီကြမှာဖြစ်တယ်ပေါ့နော်ဆိုတော့ပြည်သူ့ဘက်ကိုယက်တီတယ်ဆိုအခုဆိုလို့ရှိရင်ကျမဒီ good law ပဲသွားတွေ့လာတာနော်ဒီ care unit ပေါ့နော်ဒီမှာဒဏ်ရာရတဲ့စစ်သည်တော်တွေကိုအသေးချာပြုစုထားတာမရရတဲ့နေနဲ့ဟုတ်တယ်သူတို့တံပိုးထားပြီးတော့ပေါ့နော်ဟိုတယောက်ဆိုလို့ရှင်ခေါင်းထိပ်ပြီးတော့ပေါ့နော်သေတော့မှာအဲ့ဒီဥစ္စာမရရတဲ့နေနဲ့ကယ်ဆယ်ပြီးတော့နော်သူခင်ဗျာဆိုလို့ရှင်မစားနိုင်ဘူးဒီလေကနေပြီးထိုးနေရတဲ့ဒီဖြစ်ဖောက်ပြီးတော့ထိုးကျွေးရတဲ့ဒီဖြစ်နေဒါပေမဲ့ယူးယူးရရနဲ့ဒီတော်လန်ရေးဘက်ကဟိုအားလုံးကတခါရဲ့တံပိုးထားပြီးတော့ဆိုကျမတို့ဒီဟိုကျမတွေ့တာပေါ့နော်ဒီတော်လန်ရေးဘက်ကလူသားတိုင်းအားလုံးကို
တယောက်တစ်သက်ကိုအားလုံးတံပိုးထားတယ်သူတွေ့ရတယ်ဟိုဘက်ကကျတော့လုံးဝတံပိုးမထားဘူးဆိုတော့အဲ့မှာသူတို့အခုချိန်မှာရွေးဖို့လိုအပ်လာပြီဘယ်ဥစ္စာရွေးမလဲအဲ့ဆိုရင်တော့ဆံမိုင်းနဲ့ပြောရတာလဲရမ်းကောင်းတယ်ပေါ့နော်သူတို့ဒီဂဲကိုတကယ်ကိုတံမိုးထားမှုအကြောင်းကိုသိရတယ်ပေါ့နော်အဲဆိုတော့ဒီစကားဝိုင်းလေးကိုပိတ်လိုက်ပါတော့မယ်အဒီနေ့မှာတော့ဆံမိုင်းမိမိဝင်းဘက်ပြောပြရတဲ့အဒီစစ်သားမိသားစုတွေကိုအဒီအမေရိကန်စစ်တပ်တို့မှာဆိုရင်စစ်သားမိသားစုတွေကိုဘလို့တံမိုးထားရဲဆိုတော့ကျွန်တော်တို့သိခဲ့ရတယ်ပေါ့နော်ဆိုတော့ဒီမြန်မာစစ်တပ်ကစစ်သားမိသားစုတွေအစစ်ဘိုလ်ကော်တွေအဒီစစ်သားမိသားစုတွေအကုန်လုံးလဲဒီအချိန်မှာအချိန်မနှောင်းသေးဘူးအကိုရဲ့မိသားစုဝင်ဖြစ်မိသားစုဝင်တွေမှာစစ်ဘိုလ်တွေစစ်သားတွေရှိရဲဆိုရင်တိုက်တွန်းပါပြည်သူ့ဘက်ကိုကူပြောင်းမှုမဟုတ်ဘူးဆိုလို့ရှိရင်တော့မြန်မာစစ်တပ်ကဘလောက်တံမိုးမထားဘူးလဲဆိုတာကျွန်တော်တို့ဒီစကားဝိုင်းမှာလည်း highlight လုပ်ပြသွားပါတယ်တော်လန်ပြည်သူများအလုံးလုံခြုံကြပါစေ